ကဲအားလုံးမင်္ဂလာပါ MITTC Official YouTube Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ online မှာအင်္ဂလိပ်စာကိုအခါမဲ့သင်ယူပြီးတော့ကျွန်တော်တို့ certificate လက်မှတ်လေးတွေကိုဘယ်လိုမျိုးယူလို့ရလဲဆိုတော့အကြောင်းအရာပဲဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel MITTC Official ကိုsubscribe မလုပ်ရသေးဘူးဆိုရင် subscribe လည်းလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube Channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်တခြားသင်ငယ်ချင်းတွေအတွက် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်ဒီ website ထဲကိုသွားလိုက်မယ်ပေါ့နော်အဲ့ဒီ website ကတော့ Google မှာရိုက်ရှာလို့ရတယ် www. ပေါ့နော် what english လို့ what english institute လို့ရိုက်ရှာလိုက်လို့ရပါတယ်ဒီ Google မှာလည်းရှာလို့ရတယ် WEI လို့ရှာလိုက်ရင်လည်းရပါတယ် WEI ဆိုရင် what english ပေါ့နော်အရှိကောက်ပဲရှာလိုက်မယ် WORD what english institute ဆိုပြီးတော့ဒီမှာပေါ်လာတယ်ကဲဒါဆိုရင်အခုကျွန်တော်တို့က what english institute english lessons ထဲကိုဝင်လိုက်ပါမယ်ဒါဆိုရင်ဒီထဲကိုရောက်တော့မှာပေါ့နော်ကျွန်တော်တို့တွေဒါသူရဲ့ website မှာကျွန်တော်တို့က register လုပ်ထားတဲ့အတွက်ဖြစ်ပါတယ် register ဆိုတာကြတော့ဒီ website မှာကိုကသင်တန်းတက်မယ်ဆိုရင်ကျွန်တော်တို့ကစည်းရင်းပေးထားရတာပေါ့နော်အဲ့မှာကြာ my profile ဆိုတာရှိတယ်ဒီအပေါ်ဘက်မှာနော်ဒါလည်းအတူတူပဲပေါ့ကဲဒါဆိုရင်တော့အခုကျွန်တော်ဒီ website ထဲမှာဘာတွေရှိလဲတစ်ချက်လိုက်ကြည့်အောင်ပေါ့နော်ဒီဘက်မှာဆိုရင် my profile ရှိတယ်နောက် preferences ရှိတယ်ပေါ့နော် preferences ဆိုတာကြတော့ setting ကိုခေါ်တာဖြစ်ပါတယ်ဒီ preferences ကိုတစ်ချက်ဝင်ကြည့်မယ်ဝင်ကြည့်တဲ့အခါမှာဒါကြတော့ preferences နဲ့ပတ်သက်တဲ့ဟာလေးပေါ့နော်ပြီးရင်ဒီဘက်မှာဆိုရင်ဘာရှိလဲ my profile ရှိတယ် my profile ဆိုတာကြတော့ကျွန်တော်တို့ဒီ website မှာတင်ထားတဲ့နာမည်ပေါ့နော်တင်ထားတဲ့နာမည်ကဥပမာကျွန်တော်တို့ရဲ့ဒီမှာဆိုရင်နာမည်ရှိမယ်ပြီးရင် email ကိုအမြဲတမ်းသုံးမဲ့ email တစ်ခုပေါ့နော်ဒီ what english institute နဲ့နေပြီးတော့အလုပ်လုပ်မဲ့ email တစ်ခုကိုကျွန်တော်တို့ထည့်ပေးရမယ်နောက်ပြီးတော့လိပ်စာအတိအကျပေါ့နော်လိပ်စာလေးတွေထည့်ပေးရမယ်ပြီးရင် gender ဒီဘက်မှာ profile information မှာဆိုရင် gender ရှိမယ်ဘာသာပေါ့နော်ဘာသာကြတော့ Buddhism marital status ပေါ့ပြီးရင်ဒီမှာသူရမွေးသက်ကြီးတွေထည့်ပေးရမယ်နောက်ပြီးတော့ကိုယ့်ရဲ့အလုပ်ကိုင်ကပါလဲပေါ့နော်အလုပ်ကိုင်လေးတွေကိုကျွန်တော်တို့ကထည့်ပေးလိုက်အောင်ပဲပေါ့နော်ဒါကြတော့ profile မှာကျွန်တော်တို့ထည့်ထားတဲ့ဟာလေးတွေဒါဆိုရင်ဒီ website မှာဘယ်လိုမျိုးကျွန်တော်တို့ကaccount register လုပ်မလဲပေါ့နော် account register လုပ်ဖို့အတွက်ကျွန်တော်လုပ်ပြီးသား လုပ်ပြီးသား account ကိုကျွန်တော်ထွက်လိုက်မယ် log out နဲ့ဒါဆိုရင် log out နဲ့ထွက်လာပြီပေါ့နော်ကျွန်တော်တို့မှာကြတော့ account ရှိပြီးသားမို့လို့ပေါ့နော်ဒီနေရာမှာဆိုရင် account ရှိပြီးသားမို့လို့ကျွန်တော်တို့က login နဲ့ဝင်လို့ရတယ်နော်တခါမှ account မလုပ်ရသေးဘူးဒီ website ကိုအခုမှစပြီးတော့ member တယောက်အနေနဲ့ဝင်မယ်ပေါ့နော်ကျောင်းသားတယောက်အနေနဲ့ဝင်မယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်မှာ register ဆိုတာရှိပါတယ်အဲ့ဒီ register ကိုတစ်ချက်နှိပ်ပေးရမှာဖြစ်ပါတယ် register မှာဆိုရင်ကျွန်တော်တို့သုံးထားတဲ့ email တွေနောက်ပြီးတော့ password တွေကိုကျွန်တော်တို့ထည့်ပေးရမှာဖြစ်ပါတယ်ဒီအပေါ်က password ကိုလည်းဒီမှာထည့်ပေးလို့ရပါတယ်ဒီမှာထည့်ပေးလိုက်ရင်ပဲပေါ့နော်ဒါဆိုရင် password ထည့်မယ်နောက်ပြီးတော့ဒီဘက်မှာဆိုရင်တော့ကိုသုံးမဲ့နာမည်ပေါ့နော်နာမည်တွေကိုထည့်မယ်ပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင်ကိုနိုင်ငံပေါ့နော်မြန်မာဆိုရင်မြန်မာဒီမှာရွေးချယ်ပြီးတော့ထည့်လို့ရတယ်ဘာမှဆိုရင်လည်းဘာမှပေါ့နော်ဒီမှာပါပါတယ်သူကနဲ့သူမြန်မာဆိုပြီးတော့ပါတယ်ပေါ့နော်ဒီဘက်မှာဆိုရင် CD ကကိုကဘယ်မျိုးမှနေလဲရန်ကုန်ဆိုရင်ရန်ကုန်ပေါ့မန္တလေးဆိုရင်မန္တလေးပြည်ဆိုရင်ပြည်ပေါ့နော်နောက်ပြီးတော့ state state ကမှကြတော့ကျွန်တော်တို့ကရန်ကုန်တိုင်းဆိုရင်ရန်ကုန် division ပေါ့နော်အဲ့လိုမျိုးထည့်ပြီးတော့ submit registration လုပ်လိုက်တာနဲ့ကျွန်တော်တို့ကရတော့ဖြစ်ပါတယ်ကျွန်တော်ကဒီဘက်မှာ account လုပ်ထားပြီးသားမို့လို့ပေါ့နော်ဒီဘက်ကနေပြီးတော့ပဲကျွန်တော်ဝင်လိုက်မယ်ဒီဘက်မှာ register ကျွန်တော်အခုမှစတင်ပြီးတော့register လုပ်မဲ့လူကဒီဘက်ကနေဝင်ရမယ်เนาะပြီးရင်ဒီဘက်ကိုလာဝင်ရမယ် login ဝင်ရမယ် login ကျွန်တော်ဝင်လိုက်တဲ့အခါမှာကျတော့ဒီလိုမျိုးအခုမှစပြီးတော့လေ့လာမယ်လူကြတော့တင်းတင်းသားတွေကြတော့ဒီလိုမျိုးတွေးရမှာမဟုတ်ဒါကြတော့ကျွန်တော်တို့ကတဆင့်ပြီးတော့တဲ့အတွက်ပေါ့เนาะဒီလိုမျိုးတွေဒါသူပေးတဲ့အမှတ်တွေပေါ့เนาะကျွန်တော်တို့စာဝတ်ဖြည့်ပြီးတော့ပေးတဲ့အမှတ်လေးတွေပေါ့เนาะအဲ့ဒါလေးတွေကိုဒီဘက်မှာလာတွေ့ရမှာဖြစ်ပါတယ်
နောက်တစ်ခုကဒါကြတော့ dashboard ရဲ့နောက်တစ်ခုကကြတော့ progress ပေါ့နော်progress ထဲကိုတစ်ချက်ဝင်ကြည့်မယ်နော် progress ထဲမှာဆိုရင်ဒီ website မှာစပြီးတော့အင်္ဂလိပ်စာလေ့လာတော့မယ်သင်ယူတော့မယ်ဆိုရင်ဒီ introductory lesson ပေါ့နော်ဒါဝန်ခွင့်စာမေးပွဲဖြည့်ပေးရမှာဖြစ်ပါတယ်ဝန်ခွင့်စာမေးပွဲကဘယ်လိုမျိုးဖြည့်လို့ရလဲဆိုတာကိုကျွန်တော်ဝန်ခွင့်စာမေးပွဲဖြည့်ပုံဖြည့်နည်းလေးတွေကိုဒီမှာပေါ့နော်ဒီနေရာမှာကျွန်တော်တင်ပေးထားတာရှိတယ်နော်ဒီဘက်မှာ World English Institute မှာ introductory exam ဖြည့်နည်းဆိုပြီးတော့ကျွန်တော်တင်ပေးထားတာရှိတယ်နော်ဒီ World English Institute မှာဝန်ခွင့်စာမေးပွဲဖြည့်နည်းပေါ့နော်အခုကကြတော့ကျွန်တော်တို့ကနေပြီးတော့ဒီ introductory lesson ကိုဝန်ခွင့်စာမေးပွဲကိုဖြည့်ပြီးလို့ရှိရင် intermediate course ကိုတက်လို့ရတာပေါ့နော် intermediate course မှာကြတော့သူကတကယ်လို့အောင်တော့ပြီဆိုရင်တော့ download intermediate course diploma ဆိုတာသူကပေးတယ်ပေါ့နော်diploma လက်မှတ်တစ်ခုပေးတယ်ပေါ့နော်ဒီသင်တန်းကပြီးတော့လို့ရှိရင်ကျွန်တော်တို့ဒါအင်္ဂလိပ်စာသူကတက်မြောက်တယ်ဆိုတော့အထောက်အထားပေါ့နော် diploma လက်မှတ်တစ်ခုပေးပါတယ်အဲ့လိုဆိုရင်ပြီးတော့တဲ့လူတွေကြတော့ဒီမှာ download intermediate course diploma ကိုတစ်ချက်နှိပ်လိုက်ပေါ့နော်ဒါဆိုရင်ဒီလိုမျိုးcertificate လေးတစ်ခုကိုကျွန်တော်တို့ဒါကို register တင်ထားတဲ့နာမည်ပေါ့နော်နာမည်အစစ်ကိုသုံးပေးရမှာဖြစ်ပါတယ်ကိုကအမြဲတမ်းတစ်သက်လုံးပဲဒီ certificate နဲ့အလုပ်လုပ်စားမယ်အဲ့လိုမျိုးဥပမာတင်နေပါတယ်ပြန်ဖွင့်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်လေဒီမှာကိုအမြဲတမ်းသုံးမဲ့နာမည်ပေါ့နော်မှတ်ပုံတင်မှာပါတဲ့နာမည်လေးကိုတခါတည်း register လုပ်တဲ့အခါစတင်ပြီးတော့ register လုပ်တဲ့အခါကိုရဲ့နာမည်အစစ်ကိုနေပြီးတော့သုံးပေးရမှာပေါ့နော်အဲ့ခါမှာကျွန်တော်တို့ကမှန်ကန်တဲ့အနေအထားကိုတဘွားလုံးမှာဖြစ်လာမှာဖြစ်ပါတယ်နော်နာမည်တွေအတူတွေပါတယ်နဲ့အသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့အတွက်ဒါအလကားဖြစ်တော့မှာပေါ့နော်အချင်းကုန်ရုံပဲအဖက်တင်မှာပေါ့နော်ကဲဒါဆိုရင်တော့အခုနောက်ထပ်တစ်ဆင်းကိုတော့မယ်ပေါ့နော်ဒါကြတော့ What English Institute ကနေပြီးတော့ပေးတဲ့ဒါကျွန်တော်ကတစ်ဆင်းပေါ့နော်တစ်ဆင်းဒီintermediate course ကိုပြီးတော့တဲ့အတွက်เนาะ intermediate course ကိုပြီးတော့တဲ့အတွက် diploma လက်မှတ်ကိုဒီ World English Institute ကနေပြီးတော့ရှင်းပြပေးတာပေါ့เนาะသူကတင်တဲ့တစ်ခုပြီးရင်certificate တစ်ခုပေးပါတယ်เนาะအခုကကြတော့ဒီမှာဆိုရင် intermediate course ကိုကျွန်တော်တို့ဖြည့်လိုက်တာပေါ့เนาะဒါနှစ်ပတ်လောက်တော့ဖြည့်ရတယ်အဲ့ဒီမှာသင်ခန်းစာပေါင်းဘယ်နှခုပါလဲကျွန်တော်တို့တစ်ချက်လောက် review လုပ်ကြည့်ပါမယ်ကဲဒါဆိုရင်တော့ဒီနေရာမှာ grammar 1.1ပေါ့နော်သူရဲ့သင်ပုံသင်နည်းတွေရကြတော့ဒီ introductory lesson ပြီးရင်ဒီ intermediate courses ဆိုတဲ့ဟာလေးကိုသူက automatic ရှာပေးတယ်ပေါ့နော်ကဲ intermediate course ကိုစပြီးတော့လေ့လာတော့မယ်ဆိုရင်ပထမဆုံး grammar ပေါ့နော် grammar 1.1 ဆိုပြီးတော့ပေးတယ် grammar ပြီးရင် reading ပေးတယ် reading ကလည်း 1.1 ပေါ့နော် grammar တစ်ခု reading တစ်ခုနောက်ပြီးတော့ grammar တစ်ခု reading တစ်ခုဆိုပြီးတော့သူကရှာပေးတာပေါ့နော်သင်ခန်းစာနှစ်ခုစီရှာပေးတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့က1.1 မှာနှစ်ခုပေါ့နော်1.2 1.3 မှာလည်းနှစ်ခု1.4 မှာလည်းနှစ်ခုအဲ့လိုမျိုးတစ်စုံစီပေါ့နော်သင်ခန်းစာဒီ number 1ထဲမှာပေါ့နော် level 3ဆင်းနေပြီးတော့တောထားတာဖြစ်ပါတယ် level 1ပေါ့နော် number 1မှာကြတော့ level 1မှာကြတော့သူကသင်ခန်းစာပေါင်းဘယ်လောက်ပါလဲဆိုတော့1.7 ထိပါတယ်1.7 ဆိုတော့ဇုံလိုက်ဆိုတော့ကျွန်တော်14ခုဖြစ်သွားတာပေါ့နော်1.7 ဆိုတော့နှစ်ခုစီဆိုတော့သင်ခန်းစာ14ခုကဲဒါဆိုရင် level 2မှာလည်းဒီတိုင်းပါပဲ level 2မှာလည်း2.1ပေါ့နော်2.1ကနေ 2.7 အထိကိုပါတယ်အဲ့ဒါကြတော့2.7 အထိကြတော့သူက14ခုဖြစ်သွားတယ်သင်ခန်းစာ14ခုဆိုတော့28ခုပေါ့နော်နောက်ထပ်ဟိုဟာတစ်ခုလာမယ် number 3ပေါ့နော် level 3လာမယ် level 3မှာလည်းသူက 1.1 ပါမယ်1.2 ပါမယ်1.3 ပါမယ်နော်3.1 နှစ်ခုပါမယ်3.2 မှာလည်းနှစ်ခုပါမယ်3.3 မှာလည်းနှစ်ခုပါတာပေါ့နော်3.4 နှစ်ခု3.5 နှစ်ခု3.6 3.7 ဒါမဲ့ level 3မှာကြတော့သင်ခန်းစာနှစ်ခုပို့သွားရင်ပေါ့နော်အရင်တုန်းကကြတော့အရင်တုန်းကဆိုရင်3.7 မှာပြီးသွားတယ်ပေါ့နော်ဒါမဲ့အခုကတော့ဒါ2021မှာကြတော့သူကသင်ခန်းစာနှစ်ခုပို့သွားပေါ့နော်ပုံမှန်ဆိုရင်သူက3ခါပေါ့နော်3ခါဆိုတော့ကျွန်တော်တို့
lesson နဲ့နှစ်ခုပေါ့နော် lesson နှစ်ခုအပြင်သူကသင်ခန်းစာနှစ်ခုထပ်ပို့တယ် review လုပ်ပေးတာပေါ့နော် review မှာကြတော့သူကဒီဝါစဉ်က10ပါးကိုသူက review လုပ်ပေးတယ်review လုပ်ပေးတယ်သင်ခန်းစာတစ်ခုပို့သွားပေါ့နော် lesson 3ခုနောက်ပြီးတော့ဒီ reading အကုန်လုံးကို reading သင်ခန်းစာတွေအကုန်လုံးကို review လုပ်ပေးတယ်သင်ခန်းစာတစ်ခုဆိုတော့ lesson နဲ့4ခုဖြစ်သွားတယ်အရင်တော့ဆိုတော့ lesson 2ခုပေါ့နော်ဒီ lesson နဲ့4ခု lesson 4ခုသင်ခန်းစာပြီးတော့လို့ရှိရင်ဒါ intermediate level ပြီးသွားပြီပေါ့နော် intermediate course ပြီးသွားရင် intermediate course ပြီးရင် automatic သူက advanced course အတွက်သင်ခန်းစာနှစ်ခုရှာပေးတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ email ထဲကိုတစ်ချက်ဝင်ကြည့်မယ်သူကသင်ခန်းစာတွေကိုဘယ်လိုပို့ပေးလဲပေါ့နော် email ထဲကိုဝင်ကြည့်တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒါသင်ခန်းစာတစ်ခုချင်းစီကိုသူက email ထဲမှာကျွန်တော်တို့တွေလေ့လာလို့ရအောင်အတွက်ကိုသူကရှာထားပေးတယ်ဥပမာကျွန်တော်တို့က 1.2 1.3 အဲ့လိုမျိုးပေါ့နော်သင်ခန်းစာတွေအစဉ်လိုက်ကိုသူကရှာထားပေးတာရှိတယ်နောက်ထပ်တစ်ခုကဒီ level တစ်ခုပြီးသွားပြီဆိုရင်သူက certificate ကို email ကနေပြီးတော့တခါတည်းတန်ပို့ပေးတယ်เนาะဒီမှာဒီဘက်မှာဆိုရင် download ဆိုတာ certificate ပေါ့နော် download certificate ဆိုတာရေးထားဒီကနေပြီးတော့ကျွန်တော်တို့ဒီဘက်မှာ download လို့ရှိရင်ဒီလိုမျိုး certificate လေးတစ်ခုရရှိလာမှာဖြစ်တယ်ဒါတွေကြတော့ဘယ်နေရာတွေမှာအသုံးပြုရနိုင်လဲပေါ့နော်ဒီကရတဲ့ certificate တွေဆိုတော့ World English Institute ကြတော့ကမ္ဘာအသိမှတ်ပြုအင်္ဂလိပ်စာသင်တဲ့အဖွဲ့အစည်းတစ်ခုဖြစ်တာပေါ့နော်ဒီအင်္ဂလိပ်စာလောကမှာဆိုရင် World English Institute ကိုမသိတဲ့လူကတော်တော်ရှားတာပေါ့နော်ကုမ္ပဏီတော်တော်များများပေါ့နော်နိုင်ငံတကာကုမ္ပဏီတော်တော်များများမှာလည်း World English Institute ကနေပြီးတော့လက်မှတ် certificate diploma certificate တခုရလို့ရှိရင်ဒီ NGO အဖွဲ့အစည်းတွေမှာပဲဖြစ်ဖြစ်နိုင်ငံတကာအဖွဲ့အစည်းတွေမှာအလုပ်လျှောက်တဲ့အခါမှာဒါအားသာချက်တွေရှိတာပေါ့နော်အထောက်အထားမရှိတာနဲ့ဆိုင်ကိုတိုင်းအင်္ဂလိပ်စာသင်တဲ့နေဖွင့်မယ်ဆိုရင်လည်းအထောက်အထားတစ်ခုအနေနဲ့ရရှိမှာဖြစ်ပါတယ်ဒီ certificate ကိုရရှိဖို့အတွက်ကျွန်တော်တို့ကုန်ကြစရိတ်ကတော့သူတို့ကိုပေးရတာတော့ဘာမှမရှိဘူးဒါမှမဟုတ်ကိုယ်မှာ internet access ရှိဖို့လိုတယ်နောက်တစ်ခုကကွန်ပျူတာကောင်းအောင်တစ်လုံးရှိဖို့လိုတယ်ဒါဆိုရင် World English Institute မှာကျွန်တော်တို့အင်္ဂလိပ်စာအခါမဲ့သင်ယူပြီးတော့diploma certificate တခုကိုရရှိမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးကအကျိုးရှိမယ်လို့ယူဆပါတယ်တကယ်လို့အကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လည်းတခြားတငယ်ချင်းတွေအတွက်မျှဝေပေးခဲ့ပါဦးနော်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျာ